ကရယာပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ထိုင်းနိုင်ငံထဲကိုဝင်ရောက်ခိုးလုံတဲ့မြန်မာနိုင်ငံသားအရေးအတွက်ပုံများလာတယ်လို့ဒေသဆိုင်ရာထိုင်းရာရှိတွေကအတည်ပြုပြောကြားပါတယ်။ကရင်နီနဲ့နိုင်ငံတက်တွင်နဲ့ PDF တပ်ဖွဲ့တွေကမဲဆက်ရဲစခန်းပါဝင်မြန်မာစစ်ကောင်စီရဲ့စစ်စခန်းတွေကိုသိမ်းပိုက်ခဲ့ပြီးနောက်လေကြောင်းတိုက်ခိုက်မှုတွေဖြစ်ပွားခဲ့တယ်လို့ထိုင်းမီဒီယာတွေမှာဖော်ပြထားပါတယ်။ဒီလိုအခြေအနေတွေကြောင့်ထိုင်းနိုင်ငံထဲကိုထွက်ပြေးပြီးခိုးလုံခွင့်တောင်းလာသူ 3,341 စစ်ပေးဆောင်ဒုက္ခသည်တွေကိုတိုင်း ပ라이ဒါ အဖွဲ့ဝင်တွေ စေနာဝန်ထမ်းတွေအပြင် စစ်သားတွေကပါ ကူညီပေးနေတယ်လို့သိရပါတယ်။